ဆိုင်ဘေးရီးယားကလေဆိပ်တစ်ခုမှာဇွန်လ29ရက်နေ့ကရုရှားခီးတဲ့လေယာဉ်တစ်စင်းအစစ်မှာအဆောက်အုံတစ်ခုကိုဝင်တိုက်မိခဲ့ပြီး2ဦးသေဆုံးက9ဦးဒဏ်ရာရခဲ့ပါတယ်Antonov AN-24 လေယာဉ်ပေါ်မှာအမှုရဲ9ဦးအပါလူပေါင်း48ဦးလိုက်ပါလာခဲ့ပြီးလေယာဉ်ဟာအစင်းမှာပြေးလန်းကိုကျော်ပြီးအဆောက်အုံတစ်ခုကိုဝင်တိုက်ကနောက်ပိုင်းမီးလောင်ခဲ့တယ်လို့ဒေသအာဏာပိုင်တွေကပြောပါရယ်လေယာဉ်ဟာဆိုင်ဘေးရီးယားရှိဥလန်ဥဒီမြို့ကနေထွက်ခွာလာတာဖြစ်ပြီးလေဆိပ်မှာအရေးပေါ်ဆင်းသက်ဖို့ကြိုးစားခဲ့တယ်လို့ဘာရုရှားဒေသအစိုးရကထုတ်ပြန်ပါရယ်အဲ့ဒီမှာလေယာဉ်ကပြေးလမ်းရဲ့မီတာ100လောက်ထိကျော်သွားပြီးအညစ်အကြေးတန့်စင်ဆက်ယုံကိုဝင်တိုက်ခဲ့တာဖြစ်ပါတယ်။နောက်ပိုင်းလေယာဉ်မီးလောင်ခဲ့တယ်လို့ဒေသအစိုးရက၎င်းရဲ့ Instagram ကောက်မှာဖော်ပြခဲ့ပါတယ်။ဒီဖြစ်စဉ်အတွင်းလေယာဉ်မူးပါဝင်အမှုရမ်း2ဦးသေဆုံးခဲ့ပြီးခီးတယ်အလုံးကိုတော့ကန်ကောင်းစွာပဲလေယာဉ်မီးမလောင်ခင်ဘေးကင်းစွာကယ်ထုတ်နိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါလေယာဉ်ဟာရုရှားဒေသတွင်းလေကြောင်းလိုင်းဖြစ်တဲ့ Ankara လေကြောင်းလိုင်းကလို့မီဒီယာတွေကဖော်ပြကြပါတယ်။